င်္ဂလာပါရှင်ကျွန်မကတော့ချူချူဆမ်းပါ DVB ရုံးမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးမှာပါကမ္ဘာကုလသမဂ္ဂပညာရေးသိပ္ပံနဲ့ယဉ်ကျေးမှုအဖွဲ့ UNESCO ရဲ့ကမ္ဘာဒရမ်ရဲ့ယဉ်ကျေးမှုအမွေနှစ်စဉ်မှာတင်သွင်းထားတဲ့မြမရိုးရနှစ်သက်ကူတကြံပွဲတော်ဟာပနာမစီးရင်မှာပါဝင်လာတယ်လို့ရှေ့ဟောင်းသုတေသနနဲ့အမျိုးသားပြတိုက်ဦးစီးဌာနကနေသိရပါတယ်စကောင်စီရဲ့သာသနာရေးနဲ့ယဉ်ကျေးမှုဝန်ကြီးဌာနလက်အောက်ကရှေးဟောင်းသုတေသနနဲ့အမျိုးသားပြတိုက်ဦးစီးဌာနကနေမြမရိုးရတကြံကိုဒရမ်မဲ့ယဉ်ကျေးမှုအမွေနှစ်အစည်းဖြစ်ဖို့ UNESCO ကို2023ခုနှစ်မလမှာရှောက်ထားခဲ့တာပါလာမယ့်2024ခုနှစ်ဒီဇင်ဘာ2ရက်ကနေ9ရက်အထိပါရာဂွေးနိုင်ငံမှာကျင်းပမဲ့ UNESCO ICH Committee အစည်းအဝေးပြီးမှဒရမ်မဲ့ယဉ်ကျေးမှုအမွေနှစ်တစ်ခုဖြစ်လာမလားဆိုတာကိုစုံဖြတ်ပေးမှာဖြစ်ပါတယ်နှစ်သက်ကူတကြံပွဲတော်တွေကိုဧပြီလအတွင်းမှာကျင်းပလေးရှိပြီးမြန်မာပြည်အိန္ဒိယထိုင်းလာအိုကမ်ဘောဒီးယားအိန္ဒိယနဲ့တရုတ်နိုင်ငံယူနန်ပြည်နယ်တွေမှာလည်းကျင်းပလေးရှိပါတယ်ထိုင်းနိုင်ငံရဲ့မဟာဆုံခရံလို့ခေါ်တဲ့တကြံပွဲတော်ကိုတော့ UNESCO ကကမ္ဘာအမွေနှစ်အစည်းအဝေးအဖြစ်2023ခုနှစ်ဒီဇင်ဘာလ6ရက်နေ့မှာအတည်ပြုကြေညာထားပြီးဖြစ်ပါတယ်။တကြံပွဲတော်ဟာမြန်မာနိုင်ငံမှာအစောဆုံးတွေ့ရှိရပြီးပုဂံခိကရေကရှိခဲ့တဲ့အမှတ်တမ်းတွေကဖော်ပြနေတယ်လို့မြန်မာရှေးဟောင်းသုတေသနပညာရှင်တွေကထောက်ပြထားပါတယ်။တကြံပွဲတော်ဟာမြန်မာနိုင်ငံမှာအစီကားဆုံးရိုးရာနှစ်သက်ကူပွဲတော်တစ်ခုဖြစ်ပေမဲ့2020ခုနှစ်ကစပြီးကိုဗစ်ကပ်ရောဂါနဲ့ဆက်အနာသိမ့်မှုကြောင့်ကြံပွဲတော်ကိုအရင်ကလောက်စီကားအောင်မကျင်ပနိုင်တာ၅နှစ်ခန့်ရှိလာပြီဖြစ်ပါရဲ့ရှင်ထရမ်ရေကောက်ပွဲအနိုင်ရတာဟာမြမအရေးအတွက်အကောင်းအဆိုးတွန်တွဲနေပြီးတရုတ်ရဲ့ဖိအားကိုတုံ့ပြန်ရမှာအခွင့်အရေးကောင်းတွေရလာနိုင်တယ်လို့လေ့လာသူတွေကသုံးသပ်ပါတယ်ဒီသတင်းကိုသုတချန္တာပေးပို့ထားပါရဲ့ရှင်ဒေသစံတော်ချိန်နိုဝင်ဘာ9ရက်နေ့ရွေးကောက်ပွဲပြီးမှာ Republican သမ္မတလောင်း Donald Trump ဟာ Democrat သမ္မတလောင်း Kamala Harris ကိုအနိုင်ရခဲ့တာပါ။ရွေးကောက်ပွဲမှာ Donald Trump အနိုင်ရုံနဲ့မကဘဲလွှတ်တော်အသီးသီးကအမတ်နေရာအများစုကိုလည်း Republican ကိုယ်စားလှယ်တွေကအနိုင်ရခဲ့တာကြောင့်ဥပဒေပြုရေးအုပ်ချုပ်ရေးတရားစီရင်မနိုင်သုံးရက်စလုံးမှာ Republican တွေကြီးစိုးသွားဖို့ရှိနေတယ်လို့လေ့လာသူတွေကသုံးသပ်ပါတယ်။ COVID လွန်နိုင်ငံတကာစစ်ရေးစီးပွားရေးမတည်ငြိမ်မှုတွေမှာတရုတ်ရဲ့ခြေလှယ်မှုတွေကို Trump ကတုံ့ပြန်မှုကြိုးစားမှာဖြစ်တဲ့အတွက်ဒီရွေးကောက်ပွဲရလဟာအကောင်စုတွန်တွဲနေတယ်လို့ဆိုပါတယ်ဒီလို House ကို Senate ကို One Party တွေဆိုလို့ရှိရင်သိရှာတယ်ဗျအဲ့တော့ Check and Balance ကတော့တော်တော်နေသွားမယ်ထင်တယ်သူလှုပ်ချင်တာနောက်သူ့ Party ကလှုပ်ချင်တာလှုပ်ချင်တယ်လို့လှုပ်လို့ရနိုင်တဲ့အလားအလာရှိတယ် Judicial Branch ကလည်းသူတို့လူတွေရွေးထည့်ထားတာဆိုတော့ဒီလောက် Power များတဲ့အစိုးရကျွန်တော်တခါမတွေ့ဘူးဒီမှာလေကျွန်တော်တို့ကတော့ကြောက်တာသူကအာဏာရှင်စနစ်ဖက်ကိုနည်းနည်းရင်းရင်တော့ကျွန်တော်တို့ဒီမိုကရေစီပြတ်သွားမှာဆိုတာဒါပေမဲ့ဗမာပြည်အတွက်ကြတော့ Trump Republican တော့မဟုတ်ဘူးရနော်ရှေ့ဒီရောခါတော့ Reagan Republican ထစ်ခဲ့တဲ့ Mitch McConnell လို့ပါလို့ကျွန်တော်တို့ဗမာပြည်အရေးအတွက်ကြတော့တော်တော်ပို့ပြီးတော့ထိထိရောက်ကူညီနိုင်တယ်ဗျာအဲ့ဒါတော့သဘောကျတယ်အခုစားကောင်းပါလဲရှိနိုင်တယ်အဆိုးလဲရှိနိုင်တယ်ဗျာအခုတွန်တွဲနေတယ်တရုတ်ပြည်ကိုတုံ့ပြန်ဖို့เนาะကျွန်တော်တို့ချဲလဲဖို့ကြိုးစားတယ်ပါတယ်ဆိုလို့ရှိရင် Trump နဲ့ Republican တွေကပို့ပြီးတော့ရဲရဲဝုန်းဝင်ကူနိုင်မယ်လို့ကျွန်တော်တို့ကယူဆတယ်ဗျာမြန်မာနိုင်ငံဟာပထဝီနိုင်ငံရေးရတရုတ်ရဲ့ကမ္ဘာလုံးဆိုင်ရာစီမံကိန်းတွေမှာအရေးပါနေတာကြောင့်တရုတ်အစိုးရကခြေလှယ်နိုင်မှုကြိုးစားနေတယ်လို့တရုတ်ရဲ့အင်အားကြီးထွားလာမှုကိုထိန်းချုပ်နေတယ်ဆိုရင်မြန်မာရေးဟာလည်းအမေရိကန်နိုင်ငံအတွက်အချင်းချင်းတစ်ခုအထိအရေးပါနေမှာဖြစ်ပါတယ်။တချို့တွေကတော့ပြောတာပေါ့ Trump ကဗမာပြည်အရေးကိုဒီလောက်ထိနားမလည်ဘူးလို့လည်းပြောကြတယ်ပေါ့။အဲ့ဒီနားမလည်ဘူးနားလည်တယ်ဆိုတဲ့ကကိုယ့်ရဲ့အမြင်ပဲဖြစ်တယ်။သူ့ရဲ့ဘေးနားမှာရှိနေတဲ့အချံပီးတွေနောက်တစ်ခါဗမာပြည်သားတွေတဲကခက်ခဲဝင်ဝင်နဲ့ American Government ကိုအကြံပေးနိုင်တဲ့လူတွေစာတမ်းတွေတင်ပြီးတော့ email တွေပို့နိုင်တဲ့လူတွေစစ်အာဏာရှင်တွေရက်ဆက်ရုံမာမှုရိုင်းဆိုင်မှုတွေကိုတပ်ဖြတ်မှုတွေကိုစနစ်တကျနဲ့ထောက်ပြနေတဲ့မြန်မာနိုင်ငံသားတွေရှိပါတယ်။ဒါတွေစနစ်တကျနဲ့လုပ်နေတဲ့လူရန်စားတွေဒီ America မှာရှိပါတယ်။ဒီလိုမြန်မာနိုင်ငံသားတွေနဲ့အကြံဉာဏ်တွေယူပြီးတော့မလုပ်ပေးနိုင်ဘူးလို့ဘယ်သူမှတော့ပြောလို့မရဘူး။လုပ်ပေးနိုင်တဲ့အဥ္စာမျိုးနဲ့ဖြစ်ကောင်းဖြစ်နိုင်တယ်။ကိုယ်ကလည်းဘာမှမဟုတ်တဲ့ပြည်သူတွေရပြည်သူတယောက်ဖြစ်တဲ့အတွက်တရားရဂိုင်းတော့အမခံမှုဆိုတာမဖြစ်နိုင်ဘူးနော်ဒုတိယကမ္ဘာစစ်အလွန်ကာလကလေးကအမေရိကန်ပြည်ထောင်စုဟာကမ္ဘာထိပ်သီးနိုင်ငံအဖြစ်နေရာယူခဲ့ပြီးနိုင်ငံတကာရေးရာတွေကိုဥဆောင်နေတာဖြစ်ပါတယ်လက်ရှိအချိန်မှာနိုင်ငံရေးစီးပွားရေးရိုင်းနှံမှုတွေကိုထိန်းဖို့ပြည်တွင်းရေးကိုပဲဦးစားပေးပြီးနိုင်ငံတကာရေးရာတွေကိုလက်လျူရှုမဲ့
Premier Muara ha te di nangan piya di nere American Biranzu apo Megon Tokia Chi ne Pini Raba. US Dora Techa Nangan Lum Hobo no. Te nangan tananga ngajaro di nika ni sabiro ramamo di election ani sabiro nangandaga aji di male chunoro take biro ayumasido chunoro nangan ajiu when number ten in a tame lupio and take jet anamashiu. Tabame US or along the time at Kabalong ye nangandaga ubri pine sign yabe pipsi ocho ye pine mabe pipsi panda ye pine mabe pipsi. ထရမ်အနိုင်ရခဲ့ရင်မြန်မာနိုင်ငံပါဝင်US အစိုးရရဲ့အကူအညီအရေးကြီးလိုအပ်နေတဲ့နိုင်ငံတွေအတွက်အကူအညီရနိုင်ခြင်းဟာလက်ရှိအခြေအနေထက်အများကြီးရောနယ်သွားနိုင်တယ်လို့လေ့လာသူတွေကယူဆနေကြပြီးထရမ်အနိုင်ရခဲ့ရင်မြန်မာနိုင်ငံပါဝင် US အစိုးရရဲ့အကူအညီအရေးကြီးလိုအပ်နေတဲ့နိုင်ငံတွေအတွက်အကူအညီရနိုင်ခြင်းဟာလက်ရှိအခြေအနေထက်အများကြီးရောနယ်သွားနိုင်တယ်လို့လေ့လာသူတွေကခန့်မှန်းပါတယ်ကျွန်တော်တုဒ္ဒချန်နာပါ နိုဝင်ဘာလ6ရက်နေ့မှာရန်ကုန်တိုင်းရွှေလုံငန်းရှင်များအသင်းကသတ်မှတ်တဲ့ရွှေရည်ညွှန်းဈေးကတစ်ကျပ်သားကိုကျပ်96တိုင်းလေးတောင်းကျော်ရှိပါတယ်။နိုဝင်ဘာလ6ရက်နေ့မှာရွှေရည်ညွှန်းဈေးဟာ96တိုင်းလေးတောင်းကျော်ထိရှိခဲ့တာကြောင့်တရက်အတွင်းရွှေဈေးတစ်ကျပ်သားကိုကျပ်တစ်သိန်းကျော်ပြန်ကျဆင်းလာတာပါ။တစ်ဖက်မှာတော့ပြည်ပရွှေဈေးကွက်မှာအခောက်ရွှေတစ်ကျပ်သားဟာ 64.6ပြန်ပါစေအောင်ကြက်9ဒိန်ဝန်းကျင်နည်းနေပါသေးတယ်။ကမ္ဘာရွှေဈေးကွက်မှာလည်းရွှေဈေးဟာအခုရက်ပိုင်းတွင်တရက်ရိပ်ပြန်ကျဆင်းနေတာကြောင့်လက်ရှိမှာရွှေတစ်အောင်စဟာ2680ဒေါ်လာဝန်းကျင်ဈေးပေါက်နေပါတယ်။ပြီးခဲ့တဲ့အော်တိုဘာလကုန်ပိုင်းကကမ္ဘာရွှေဈေးက2900ဆယ်ဒေါ်လာဝန်းကျင်ထိရှိခဲ့ပါတယ်။ဒါကြောင့်ရွှေအသင်းရဲ့ရွှေညွှန်းဈေးကျဆင်းလာတာဟာ ကမ္ဘာရွှေဈေးကွက်မှာရွှေဈေးကျနေပြီးဒေါ်လာငွေလဲနှုန်းကျဆင်းနေတာကြောင့်ဖြစ်တယ်လို့ရွှေလုံငန်းရှင်တွေကတုံ့တက်ပါတယ်။တစ်ဖက်မှာတော့စစ်ကောင်စီဗဟိုဘဏ်ကဒေါ်လာ30,000ဇာတ်တိုက်ထုတ်ရောက်ပေးနေတာကြောင့်ဒေါ်လာ9,500ထိမြင့်တက်ခဲ့တဲ့ဒေါ်လာဈေးဟာအခုအခါမှာဒေါ်လာ4,500ဝန်းကျင်ထိဈေးကျနေပါတယ်ရှင်။ DVB ရုံးမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုရှုစားခဲ့ရတာပါ။ကျွန်မကတော့ချူချူဆမ်းမကျေးဇူးတင်ပါတယ်ရှင်။